အားလုံးပဲမင်္ဂလာပါ Walking Stick YouTube Channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော်တို့ဒီဆေးဝါးများအကြောင်းကိုလေ့လာကြမယ်ဆိုတော့အစီအစဉ်ကနေကျွန်တော်တို့ Pharmacodynamic properties of drugs ဆိုတဲ့အကြောင်းကိုကျွန်တော်တို့လေ့လာရင်းနဲ့ပြောပြမျှဝေပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ what is pharmacodynamic ပေါ့နော် pharmacodynamic ဆိုတာဘာလဲအဲ့ pharmacodynamic properties of drugs ဆိုတာကသူကဆေးတွေကကိုယ်ခန္ဓာကိုဘယ်လိုအာနိသင်တက်ရောက်တယ်လဲဆိုတာရယ်အာနိသင်တက်ရောက်ပုံတက်ရောက်နည်းရယ်ဆေးပမာဏနဲ့အာနိသင်ဆက်ပုံရယ်ကိုလေ့လာခြင်းဖြစ်ပါတယ်အတူချုပ်ပြောရလို့ရှိရင်တော့ဆေးတွေကခန္ဓာကိုယ်ကိုဘာလုပ်တယ်လဲဆိုတဲ့ဟာကိုလေ့လာခြင်းဖြစ်ပါတယ်ဒါကတော့ pharmacodynamic properties of drug ပါအဲ့တော့အဲ့ခါကျွန်တော်တို့ကယောဂါဆိုတာဘာလဲပေါ့နော်ဆေးတွေတောက်သုံးတော့မယ်ဆိုလို့ရှိရင် Chronic disease ပေါ့နော်အဲ့တော့ယောဂါဆိုတာကတော့သက်ရှိတတ္တဝါတွေရဲ့ cell tissue တွေကိုယ်ဝင်ကအစိတ်ပိုင်းတွေနဲ့လဲပတ်မှုစနစ်တွေချုပ်ရင်းမှုအဲ့ဒီလဲပတ်မှုစနစ်တွေချုပ်ရင်းလာတဲ့အခါသူတို့ရဲ့လိုအပ်ချက်တွေဖြစ်လာတယ်အဲ့ဒါချင်းတွေကိုယောဂါလို့ခေါ်တယ်အဲ့ဒါတွေကဘာတွေလဲဆိုတော့နာကျင်မှုတွေဖျားနာခြင်းတွေသွေးတိုးခြင်းတွေစီးကျိုတက်ခြင်းတွေကတော့ယောဂါတွေပါပဲတဲ့အဲ့တော့ဆေးဝါးတွေကအဲ့လိုပုံမှန်မဟုတ်တဲ့ပြောင်းလဲဖြစ်စဉ်တွေကိုပုံမှန်နှီးပါးရောက်အောင်လို့ပြန်လည်ထိန်းညှိပေးတဲ့အလုပ်ကိုလုပ်ဆောင်ကြပါတယ်တဲ့ဥပမာသွေးကြစေအဖျားကြစေဒီလိုမျိုးပေါ့နော်သူတို့ကပုံမှန်ဖြစ်စဉ်တွေပြန်ပုံမှန်နှီးပါးဖြစ်အောင်ပြန်ပြီးတော့ထိန်းညှိပေးတဲ့အလုပ်ကိုလုပ်ဆောင်ကြပါတယ်အဲ့တော့ဆေးဝါးတွေကြောင့်ကိုယ်ခန္ဓာမှာပြောင်းလဲသွားခြင်းကိုတော့ဆေးဝါးရဲ့အာနိသင်လို့ခေါ်ပါတယ်တဲ့အဲ့တော့ကျွန်တော်တို့ drug action ပေါ့နော်ဒီဆေးဝါးရဲ့အာနိသင်ဒီဆေးဝါးရဲ့အာနိသင်ကိုဘယ်လိုမျိုးခေါ်လဲဆိုတော့ကျွန်တော်တို့ကဆေးဝါးရဲ့တစ်ခုကအာနိသင်ပြဖို့ဆိုလို့ရှိရင်အောက်ပါအချက်တွေနဲ့ပြည့်စုံရပါမယ်တဲ့နံပါတ်1ဆေးဝါးရဲ့အာနိသင်တက်ရောက်တဲ့နေရာမှာရောက်တဲ့ပမာဏကိုလုံလောက်စွာရရှိရပါမယ်ပြီးတော့ဆေးပမာဏလုံလောက်စွာရရှိရမှာပေါ့နော်နံပါတ်2ဆေးဝါး၏ဓာတ်ပြုထိတွေ့တဲ့အချိန်ပမာဏလုံလောက်ရပါမယ်တဲ့ duration of action ပေါ့နော်နံပါတ်3မှာဆိုလို့ရှိရင်တော့ဆေးဝါးကိုလက်ခံထိတွေ့ရမယ် tissue ဒီဆေးဝါးရဲ့အာနိသင်ကိုတုံ့ပြန်မှုရှိရပါမယ်တဲ့ဒီဆေးဝါးကဒီနေရာကိုသွားပြီးတက်ရောက်ရမယ်ဒီနေရာမှာရှိနေတဲ့ tissue ကလည်းဒီဆေးဝါးကိုဒီတုံ့ပြန်မှုရှိတဲ့ခါကျတော့မှဒါတွေအားလုံးပြည့်စုံမယ်ဆိုလို့ရှိရင်တော့တဲ့ဆေးဝါးတစ်ခုရဲ့ drug effect လို့ခေါ်တဲ့အကျိုးအာနိသင်ကိုရရှိလာမှာဖြစ်ပါတယ်တဲ့အဲ့တော့ဒီ drug action and drug effect ပေါ့နော်ဒီ drug ကသူကဒီ action ရှိတယ်ဒီလိုအကျိုးအာနိသင် drug effect ဆိုရရှိဖို့အတွက်ဆိုလို့ရှိရင်ခုနပြောတဲ့အချက်တွေလိုတယ်ပေါ့နော်အကယ်၍များဆေးဝါးရဲ့ပမာဏကလုံလောက်မှုမရှိခဲ့ရင်ဒါမှမဟုတ်လို့ရှိရင်ဆေးဝါးရဲ့ဓာတ်ရိုက်အာနိသင်ကခန္ဓာကိုယ်၏မျှခြေဇီဝဖြစ်စဉ်များ၏လဲပတ်မှုကိုလွန်ဆန်နိုင်ခြင်းမရှိခဲ့လို့ရှိရင်တော့ဆေးဝါးများ၏ drug action ဆိုတဲ့ဟာက drug effect ဖြစ်ကိုရရှိလာမှာမဟုတ်ဘူးတဲ့။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ကျွန်တော်တို့ကဒီဆေးရဲ့ action ကခုနပြောတဲ့အချက်တွေကမရနိုင်လို့ရှိရင်ဒီဆေးက drug action က drug effect ကိုဖြစ်လာမှာမဟုတ်ဘူးတဲ့။ဟုတ်ပြီကျွန်တော်တို့ဆက်သွားကြမယ်။အဲ့တော့ဒီ mechanism of drug action ဒီဆေးဝါးရဲ့အာနိသင်တက်ရောက်ပုံကတော့ကျွန်တော်တို့ကဒီဆေးတွေကသူတို့ရဲ့အာနိသင်တွေနဲ့ဒီဇီဝဓာတုနည်းနဲ့ပေါ့ရုပ်ပိုင်းနဲ့၎င်းဒုခန္ဓာကိုပြောင်းလဲစေတယ်ကျွန်တော်တို့ကနှစ်နည်းအားဖြင့်ပေါ့နော် biochemical changes and physical changes ဆိုပြီးတော့နှစ်နည်းအားဖြင့်ခန္ဓာကိုယ်ကိုတက်ရောက်လှုပ်ဆောင်နေတဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် biochemical changes ဆိုတဲ့နေရာမှာသူကဘယ်လိုနည်းနဲ့ပေါ့နော်ဇီဝဓာတုနည်းအားဖြင့်လှုပ်ဆောင်တဲ့နေရာမှာဘယ်လိုမျိုးနည်းနဲ့လှုပ်ဆောင်လဲဆိုလို့ရှိရင်เนาะသူတို့ရဲ့မူလဓာတုဂုဏ်သတ္တိအာနိသင်အရာလောက်တယ်။ तू ကသွေးပေါင်ကျစေတဲ့အရှင်ဒါလည်းကောသွေးပေါင်ကျစေတယ်ပေါ့နော်။သူ့ရဲ့ဒီမူလရည်ရွယ်ချက်ဂုဏ်သတ္တိအရာပြောင်းလဲစေတယ်။သူတို့ရဲ့ enzyme တွေအပေါ်မှာတက်ရောက်သောအာနိသင်အရာသူတို့ကပြောင်းလဲစေတယ်။ပြောရလို့ရှိရင်နော်နံပါတ်3ကိုရင်းရှိဆဲများ၏ membrane ပေါ့နော်ဒီ membrane ဆိုတာဒီဟိုအမေးပါးလေးတွေဒီ transport system ဒီခန္ဓာကိုယ်ထဲမှာရှိတဲ့ cells တွေရဲ့ဒီဟို membrane ပေါ်မှာရှိတဲ့ transport system ဆိုတဲ့ potassium sodium အဲ့လိုဟာလေးတွေကို ion လေးတွေရဲ့ပြောင်းလဲမှုပေါ်မှာတက်ရောက်စေပြီးတော့မှဇီဝတွေရဲ့အာနိသင်ကိုတဲ့တက်ရောက်ပြောင်းလဲစေပါတယ်တဲ့အဲ့တော့ကျွန်တော်နောက်တစ်နည်းကတော့ physical changes ပေါ့နော်ဒီ mechanism of drug action ရဲ့ physical changes မှာဆိုလို့ရှိရင်တော့ရုပ်ပိုင်းဆိုင်ရာအားဖြင့်မြင်နိုင်သောပြောင်းလဲမှုတွေကိုပြုလုပ်ပေးပါတယ်ကြက်သားတွေကြုံခြင်းဆန့်ခြင်းတွေပေါ်လုပ်နိုင်တဲ့အာယုံကြောများအပေါ်မှာလည်းဓာတ်ရိုက်တော်၎င်းဒါမှမဟုတ်တွယ်ဝိုက်တော်နေရာပြင်တော်၎င်းတက်ရောက်ပြောင်းလဲစေပါတယ်အဲ့တော့ physical changes မှာကျွန်တော်တို့က direct action နဲ့ indirect action ဆိုပြီးတော့နှစ်ခုရှိပါတယ်တဲ့အဲ့တော့ဒီ direct action ကတော့ direct ပြောင်းလဲစေတယ်တော်တွယ်ဝိုက်တဲ့နီးမှာဆိုလို့ရှိရင်တော့တဲ့တို့ကဒီလိုမျိုးနည်းနဲ့ပေါ့နော်ဇီဝဓာတုပြောင်းလဲခြင်းအပြင်တော်၎င်းဒါမှမဟုတ် chemical mediators လို့ခေါ်တဲ့ဒီ chemical ဒီ media လေးပုံမှာတွားပြီးတော့
ပြောင်းလဲတက်ရောက်စေခြင်းအပြင်၎င်းဒါမှမဟုတ်တခြားဆေးတွေရဲ့အာနိသင်ပမာဏပေါ်မှာပြောင်းလဲစေခြင်းအပြင်တော့၎င်းဒီလိုမျိုးဒီတွယ်ဝိုက်တဲ့နည်းနဲ့ပြောင်းလဲစေနိုင်တယ်အဲ့တော့ဒီလိုပြောင်းလဲစေတဲ့အကြောင်းမှာဒီ drug receptor လို့ခေါ်တဲ့ဟာလေးတွေကိုသိဖို့လိုအပ်လာတယ်ပေါ့နော်drug receptor ဆိုတာဘာလဲပေါ့နော်ဒီဆေးတွေရဲ့ receptor လေးဆိုတာဘယ်လိုလဲဆိုတော့ခါတာ drug receptor ဆိုတာတဲ့ဘာလဲဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီဆေးတွေရဲ့သူတို့ရဲ့အာနိသင်တက်ရောက်ဖို့အတွက်ကိုတွားရောက်ပေါင်းစည်းရတဲ့လက်ခံရာသက်ဆိုင်ရာအာယုံခံပစ္စည်းဖြစ်ပါတယ်ဒီဆေးတွေကဒီ receptor လေးတွေပေါ်မှာတွားပြီးတော့ပေါင်းဆက်ပြီးတော့မှလိုအပ်တဲ့အာနိသင်အကျိုးကိုရရှိရမှာဖြစ်တယ်အဲဒါကြောင့်သူတို့ထံမှာဆေးတွေကလာရောက်တွေ့ကပ်ပြီးတော့ပေါင်းရတယ်အဲ့လိုဆေးတွေကဒီအာယုံခံပစ္စည်းတွေပေါ်မှာတက်ရောက်ပြောင်းလဲစေခြင်းကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုလို့ရှိရင် drug receptor interaction လို့ခေါ်တယ်ဒီဆေးနဲ့ဒီအာယုံခံပစ္စည်းနဲ့သူတို့နှစ်ယောက်ပေါင်းဆက်တဲ့ဒီ reaction ပေါ့နော်အဲ့ဒါမျိုးပြောတာပါအဲ့တော့ကျွန်တော်တို့ဒီနှစ်ခုပေါင်းစပ်တဲ့နေရာမှာကျွန်တော်တို့ကဘာတစ်ခုသိလာဖို့လိုလဲဆိုတော့ affinity ဆိုတဲ့စကားလုံးလေးတစ်ခုထပ်ပြီးတော့သိဖို့လိုလာပါတယ် affinity ဆိုတာကတော့ဒီဆေးဝါးတွေရဲ့ receptor တွေပေါ်မှာကိုယ်တိုင်သွားရောက်ပြီးတော့တွေ့ကပ်နိုင်တဲ့အစွမ်းပေါ့နော်တွေ့ကပ်နိုင်တဲ့ဖြစ်စဉ် receptor occupation ဆိုတဲ့ဒီအစွမ်းတတိဂုဏ်တတိကိုခေါ်ပါတယ်တဲ့ affinity ပေါ့နော်ဒီဆေးဝါးတွေကသူ့ဘာသူသွားပြီး receptor တွေသွားပြီးတော့ကပ်နိုင်တဲ့အစွမ်းကို affinity လို့ခေါ်တယ် drug နဲ့ receptor ပေါင်းစပ်ခြင်းကပေါင်းစပ်မှုကအားပြောလို့ရှိရင်တော့ reversible ဖြစ်ပြီးတော့မှဒီပေါ် reversible ဆိုတာသူကဒီ receptor နဲ့ drug ရဲ့ပေါင်းစပ်မှုကပြန်ပြီးတော့ကော့နိုင်တာပေါ့နော်အဲ့တော့ပေါင်းစပ်မှုကခိုင်မာလို့ရှိရင်တော့ irreversible action ကိုဖြစ်စေပါတယ်တဲ့သူကပြန်လည်ပြီးတော့ကွာဖို့ကခဲရင်းနေပေါ့နော်ဒီအားနည်းခြင်းခိုင်မာခြင်းဆိုတာကတော့ဒီဆေးနဲ့ receptor ဘယ်လောက်ထိခိုင်ခန့်စွာပေါင်းစပ်မိသွားသလဲဆိုတဲ့ဟာပြန်လည်ပြုတ်ထွက်နိုင်သလားဆိုတဲ့ဟာကိုသူကပြောတာအဲ့တော့ဒါကိုဘာလို့ထည့်ပြောရတယ်ဆိုလို့ရှိရင်တော့တချို့ဒီဆေးတွေ overdose တွေဒီ toxic ဖြစ်သွားတဲ့ဟာတွေမှာဆိုလို့ရှိရင်ဒီယောဂအခြေအနေဘယ်လောက်ဆိုးနိုင်လဲဆိုဒီဆေးကဒီ receptor နဲ့ drug နဲ့ဘယ်လောက်ထိပေါင်းဆက်သွားလဲဘယ်လောက်ထိဒီ binding ကဘယ်လောက်ထိခိုင်မြဲလဲဆိုတဲ့ပုံမူတည်ပြီးတော့မှဒီလိုအချက်တွေကိုတိုင်းတာရပါတယ်တဲ့ဟုတ်ပြီကျွန်တော်တို့ဆက်သွားမယ်အဲ့တော့နောက်တစ်ခုကတော့ဒီ intrinsic activity ပေါ့နော်ဒီဆေးတွေရဲ့နောက်ထပ်အာနိသင်တစ်မျိုးပေါ့နော်ဒီ maximum possible effect that can be produced by a drug ဒီဆေးကနေပြီးတော့လုပ်ပေးနိုင်တဲ့ဒီအာနိသင်နောက်ထပ်ပေါ့နောက်ထပ်အများဆုံးအာနိသင်ရဲ့ဟာတွေဘာတွေရှိနိုင်သေးလဲဆိုလို့ရှိရင်တော့သူက agonist ပေါ့နော် agonist ဆိုတာကတော့သူက agonist နဲ့ပေါင်းမိတဲ့ receptor ကိုလှုံ့ဆော်သောအာနိသင်ကိုတက်ရောက်စေတယ်တဲ့အဲ့တော့ဒီ agonist ဆိုတာပေါ့နော်သူကဒီသူနဲ့ပေါင်းမိတဲ့ receptor ကိုတွားပြီးတော့လှုံ့ဆော်စေတဲ့တက်ရောက်စေတယ်ပြောလို့ရှိရင် antagonist ဆိုတာကတော့ antagonist နဲ့ပေါင်းမိတဲ့ receptor ရဲ့လုပ်ငန်းဆောင်တာကိုရော့ချပြီးတော့မှနှေးကွေးစေတယ်တဲ့ antagonist ဆိုတာကကျတော့ဒီရော့စေတယ် agonist ဆိုတာကတော့လှုံ့ဆော်တဲ့အာနိသင်ကိုတက်ရောက်တယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့တောက်တစ်ခုဆက်သွားမယ်အကယ်၍ကျွန်တော်တို့တောက်မိတဲ့ဆေးနှမျိုးလုံးကတော့ reversible binding ပေါ့နော်ခုနပြောသလို weak binding အပြင်ပေါင်းလိုက်မယ်ဆိုလို့ရှိရင်တူညီတဲ့ receptor တစ်ခုတည်းကိုတွားပြီးတော့တွဲကပ်မိမယ်ဆိုလို့ရှိရင်တဲ့ဒီဆေးတွေအာနိသင်ပြတက်ရောက်မှုကသူတို့ပေါင်းဆက်တွဲကပ်မိတဲ့ဘလောက် receptor လဲပုံမှာမူတည်ပြီးတော့မှတွားပြီးတော့အချိုးကျတယ်တဲ့အဲ့တော့ထားပါတော့ဆေးနှစ်ခုကဒီ receptor လေးတစ်ခုပေါ်မှာတွားပြီးတော့ပေါင်းတယ်နှစ်မျိုးလုံးကလည်း action ချင်းကဟိုနှမျိုးလုံးကလည်းဒီ receptor ကိုပဲသူကဒီ sensitive ဖြစ်တယ်ပေါ့နော်ပေါင်းတဲ့အခါကျလို့ရှိရင်သူတို့အများဆုံးတွေ့ကန်းနိုင်တဲ့ပမာဏရှိတဲ့ပုံမှာဒီဆေးကအာနိသင်ပြန်လာမယ်နံပါတ် A ရဲ့ဆေးကများများပေါင်းမိနေဆိုလို့ရှိရင် A ဆေးB ဆေးကများများပေါင်းမိနေဆိုလို့ရှိရင် B ဆေးရဲ့ action ပြမယ်ပေါ့နော်အဲ့ဒီကြတော့ကျွန်တော်တို့ကအခေါ်ဝေါ်နှစ်ခုထပ်ပြီးတော့တိုးလာတယ် synergism လို့ခေါ်တဲ့ အခေါ်ဝေါ်နဲ့ပြောရလို့ရှိရင် antagonism ဆိုလို့ခေါ်တဲ့အခေါ်ဝေါ်ဒါလေးတွေတိုးလာပါတယ်ကျွန်တော်ဒါတွေဘာလို့ဒါတွေပြောနေလဲဆိုတဲ့ခါကျတော့ကျွန်တော်တို့ကဒီနောက်ပိုင်းဒီဆေးတွေကိုဖတ်တဲ့အခါမှာ pamphlet တွေဖတ်တဲ့အခါဆေးတွေအကြောင်းဖတ်တဲ့အခါမှာဒီအခေါ်ဝေါ်လေးတွေကအသုံးလိုပါတယ်အဲဒါကြောင့်ကျွန်တော်ဒါလေးကိုထည့်ပြောတာပါခုနပြောတဲ့ agonist antagonist ပြောလို့ရှိရင် synergism antagonism ဆိုတဲ့ဟာလေးတွေပေါ့နော်အဲ့တော့ synergism ဆိုတာကဘာလဲဆိုတဲ့ခါကျတော့ကျွန်တော်တို့ကboth drugs have similar action and supplement each other ဒီအာနိသင်ပြတက်ရောက်စေတဲ့အကြောင်းရင်းကတူတယ်ပြီးတော့လို့ရှိရင်တဦးနဲ့ဒီဆေးတစ်မျိုးနဲ့တစ်မျိုးကနှစ်ဦးပေါင်းပြီးတော့မှအတူတူရည်ရွယ်ချက်တစ်ခုတွေကိုတက်ရောက်စေမယ်ဆိုလို့ရှိရင်ဒါကို synergism လို့ခေါ်တယ်ဥပမာသွေးပေါင်ကြစေနတ်နဲ့နှလုံးဆေးတစ်ခုနဲ့တစ်ခုအပြန်အလှန်ရွေချက်တစ်ခုခုပေါ့နော်ဒီသွေးပေါင်ကြစေးတွေနှလုံးဆေးတွေကသွေးပေါင်ကြစေးတဲ့ action နှလုံးကုန်လုံးနေစေတဲ့ action ရွေချက်တစ်ခုခုကိုအတူတူလောက်ကြမယ်ဆိုလို့ရှိရင်တော့ synergism လို့ခေါ်တယ်ပြောလို့ရှိရင်တော့ antagonism ဆိုတာကတော့ their actions are opposite to each other တစ်ခုနဲ့တစ်ခုကဆန့်ကျင်ဘက်ဖြစ်နေမယ်တယောက်ကသွေးပေါင်ကြစေမယ်တယောက်ကသွေးတိုးစေမယ်ဆေးတစ်မျိုးကနှလုံးကုန်မြန်စေမယ်တစ်လုံးကနှလုံးကုန်နှေးစေတယ်ပေါ့နော်ဒီလိုမျိုးထပ်ပြီးတော့ဖြစ်ပါတယ်အဲ့ဒီမှာမှသူက competitive antagonism နဲ့ non competitive antagonism ဆိုပြီးနှစ်ခုထပ်ခွဲတယ်အဲ့တော့ competitive ဆိုတာကတော့ receptor တစ်ခုပေါ်မှာတက်ရောက်ပြီးတော့တူညီမယ်ပြီးတော့လို့ရှိရင်အာနိသင်ကစမ်းကျင်ဘက်ဖြစ်နေတဲ့အခါကျတော့ဒီ
receptor ကဒီဆေးပမာဏ receptor နဲ့ပေါင်းဆက်တွေ့ခံမှုကဒီ reversible ဖြစ်လားမဖြစ်လားပုံမူတည်ပြီးတော့မှသူရဲ့ final action ကပြောင်းလဲသွားပါလိမ့်မယ်အဲ့တော့ဒီဆေးနှမျိုးတူတူပေးလိုက်တယ်တစ်ခုကသွေးပေါင်တက်စေတယ်တစ်ခုကသွေးပေါင်ကျစေတယ်ဘယ်ဆေးကပိုပြီးအမောက်များလဲဘယ်ဆေးကဘယ်လောက် binding ပိုကောင်းလဲပုံမူတည်ပြီးတော့မှ final action ထွက်လာပဲပေါ့နော်ပြောလို့ရှိရင်เนาะဒါကဒီဆေးရဒီ anagonist ဆေးတွေရဲ့ဒီအခြေခံဆေးကုသရေးပိုင်းမှာသုံးတာပေါ့နော်ဒီဆေးတွေကဘယ်လောက်ထိ action ရှိလဲကျွန်တော်တို့အဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့မှသူ့ကို against လုပ်တဲ့ဆေးကိုပြန်ပေးတဲ့အခါမှာသူ့ကိုဘယ်လောက်ထိ reverse ပြန်လုပ်နိုင်လဲဆိုတဲ့ဟာမျိုးတွေကိုပြောတာပါပြောလို့ရှိရင်တော့ B မှာဆိုလို့ရှိရင်တော့ non competitive antagonism လို့ခေါ်တဲ့ဟာကကြတော့သူ anagonist ဆေးတွေက receptor တွေကိုတွားပြီးတော့မှ irreversibly တွားပြီးတော့ပေါင်းဆက်လိုက်တယ်ပေါင်းဆက်လိုက်တဲ့အခါကျလို့ရှိရင်တကယ်လို့ဒီဆေးရဲ့လိုချင်တဲ့ effect ကိုရလာတယ်ပေါ့နော်ဒါပေမဲ့အဲ့ effect ကိုမလိုချင်တော့ဘူး overdose ဆိုတော့၎င်းများဝိုင်းလို့ရှိရင်သူ့ရဲ့ against ဖြစ်တဲ့ဆေးပေါ့နော် agonist ဆိုဟာမျိုးပြန်ပြီးတော့ပေးရင်တောင်မှဒီ non competitive antagonism ဆိုတော့သူကဒီဆေးက binding ကတအားကောင်းပြီးတော့ပေါင်းသွားတဲ့အခါကျတော့ receptor ကပြန်မကွာပေးဘူးအဲ့တော့လက်ကျန် receptor တွေရဲ့ရှိတဲ့ပေါင်းသွားတဲ့ပုံမူတည်ပြီးတော့မှပဲတုံ့ပြန်မှုကရှိပါမယ်တဲ့အဲ့တော့ non competitive antagonism ကကြတော့သူ့ရဲ့အရှင်ကတစ်မျိုးအဲ့ကျွန်တော်တို့ခေါ်လာတဲ့ခေါ်မှာ agonist ရှိတယ် antagonist ရှိတယ် synergism ရှိမယ် antagonism ရှိမယ် competitive antagonism ရှိမယ် non competitive antagonism ဆိုပြီးတော့ရှိမယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီဆေးတွေအရှင်တွေပြီးသွားလို့ရှိရင်ကျွန်တော်တို့ effect ဆိုတာဘယ်လိုမျိုး effect မျိုးတွေရမလဲပေါ့နော်ဆေးတစ်ခုကိုသုံးပြီဆိုလို့ရှိရင်ကျွန်တော်တို့က effect ကနှစ်မျိုးနှစ်စားခွဲခြားလို့ရပါတယ်အကြမ်းအပြင်အဖြစ်မယ်နော်ဆေးဝါးများရဲ့လက်တွေ့အသုံးချအာနိသင်မှာဆိုလို့ရှိရင်တော့ဒီဆေးဝါးတွေရဲ့အာနိသင်တစ်ခုကတက်ရောက်ရမယ်သူရှိရမယ်နေရာပေးရမယ်ဆေးပမာဏပေါင်းဆက်ရမယ်ပမာဏအချိန်တိုင်းတာခန္ဓာကိုယ်ရဲ့မျှခြေဇီဝဖြစ်စဉ်တွေရဲ့ပြောင်းလဲတက်ရောက်မှုမရှိစေဘူးဆိုလို့ရှိရင်ကျွန်တော်တို့ကဆေးဝါးတစ်ခုရဲ့ရည်ရွယ်သောအာနိသင်ကိုရရှိပါမယ်တဲ့အဲ့ဒါကိုကျွန်တော်တို့က clinical effect of a drug ပေါ့နော်ပြောထားပါတယ်အဲ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့က therapeutic effect ဆိုတဲ့ကုထုံးဆေးပညာဒီအာနိသင်နဲ့ antidote effect ဆိုတဲ့မလိုလားတဲ့အာနိသင်ဆိုပြီးတော့နှစ်မျိုးနှစ်ခြားရပါတယ်ဟုတ်ပြီကျွန်တော်တို့ဆက်သွားကြမယ်အဲ့တော့ therapeutic effect မှာဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာသုံးလဲဆိုလို့ရှိရင် curative လို့ခေါ်တဲ့ဆေးကုသရေးကိုသုံးတယ်အခါကျတော့ယောဂဖြစ်စေတဲ့အကြောင်းရင်းများကိုဖယ်ရှားကုသရာမှာအသုံးပြုပါတယ်အဲ့တော့ဥပမာစီလန်းချောင်းပိုးဝင်ခြင်းအတွက်ကိုပိုးသက်ဆေးတောက်သုံးတာမျိုးပြောတာပါပြီးသွားလို့ရှိရင်တော့ palliative လို့ခေါ်တဲ့ဒါမှမဟုတ် symptomatic ပေါ့နော်ယောဂလက္ခဏာသက်သာစေအတွက်ကိုသုံးတယ်အကယ်၍ယောဂါကကုသလို့မပြောင်းနိုင်ဘူးဆိုလို့ရှိရင်တတ်တာမှုကိုပေးရမယ်အကယ်၍ကုသလို့ပြောင်းမယ်ဆိုလို့ရှိရင်လည်းကုသနေစဲမှာယောဂဝေဒနာခံစားရတဲ့လက္ခဏာတွေကိုတတ်တာအောင်ဆေးပေးရတယ်ဥပမာအပြားကျအောင်ပေးတာပြီးသွားလို့ရှိရင်ဒီကိုလက်တွေကြိုက်ခဲနေတဲ့ဟာတွေမျိုးပေးတာမနော်စားတဲ့ဟာမျိုးတွေကိုပြောတာပါအဲ့တော့တတ်တာတဲ့ဆိုတော့ညာလေတချို့ယောဂါတွေမှာတော့ယောဂါရဲ့ပကတိအခြေအနေကိုဖုံးသွားနိုင်တဲ့အတွက်ဂရုစိုက်တဲ့ palliative treatment ဆိုတာကတော့ဥပမာဦးတက်ရောင်ခြင်းတို့ TB ယောဂါတို့မှာဆိုလို့ရှိရင်သူရဲ့ယောဂလက္ခဏာကိုတတ်တောင်ပေးလိုက်တဲ့အခါမှာသူရဲ့လက်ရှိရှိနေတဲ့ယောဂအခြေအနေကပိုပြီးတော့ဆိုးသွားတာမျိုးဖြစ်နိုင်ပါတယ်အဲ့တော့နောက်တစ်ခါဆက်သွားမယ်ဆိုလို့ရှိရင်เนาะ prophylactic ပေါ့เนาะကာကွယ်ခြင်းမှာဆိုလို့ရှိရင်เนาะကြိုတင်ကာကွယ်ခြင်းဆိုဒီမှာဖြစ်ပေါ်လာနိုင်တဲ့ယောဂတွေကိုကြိုတင်ကာကွယ်ခြင်းဖြစ်တယ်မခွဲစိမ့်မီဘိုးသက်ဆေးကြိုပေးတာမျိုးကာကွယ်ဆေးတွေထိုးနှံတာတွေဒါမှမဟုတ်ယောဂရဲ့နောက်ဆက်တွဲဆိုးကျိုးတွေအတွက်ကိုကြိုတင်ကာကွယ်တာတွေလက်ရှိပေးထားတဲ့ဆေးတွေရတယ်ဖြစ်လာနိုင်တဲ့ဘေးထွက်ဆိုးကျိုးတွေကိုကြိုတင်ကာကွယ်တာတွေဒါမျိုးတွေလုပ်ရပါတယ်အဲ့တော့ပုံမှန်ဖြစ်နေရှိသောနာတာရှည်ယောဂများကိုကြိုတင်ကာကွယ်ခြင်းဥပမာပန်းနာရင်ချက်လိုဟာမျိုးအစာရင်အနာမျိုးကိုကြိုတင်ကာကွယ်မျိုးတွေလည်းလုပ်ရပါတယ်တဲ့ဒါကတော့ therapeutic effect ပါအဲ့တော့ antidote effect ပေါ့နော်မလိုလားအပ်တဲ့အာနိသင်တွေကတော့ကျွန်တော်တို့ကတော့မြည်သည့်အာနိသင်မျိုးမဆိုဈေးကုသရာတွင်မလိုလားအပ်သောဆိုးကျိုးများရှိလာခြင်းကို antidote effect လို့ခေါ်တယ်အဲ့ဒီမှာနံပါတ်ကျွန်တော်တို့အသုံးအများဆုံးခေါ်တော့ side effect ပေါ့နော်ဘေးထွက်ဆိုးကျိုးမှာဆိုလို့ရှိရင်တော့သူကအရေးကြီးတယ် within recommended dose ပေါ့နော်ပုံမှန် recommend ပေးထားတဲ့ dose အတွင်းမှာဖြစ်လာတဲ့မူလကုသခြင်းရည်ရွယ်ချက်အပြင်ဖြစ်ပေါ်လာသောအာနိသင်တွေကိုခေါ်တဲ့ side effect ပေါ့နော်များသောအားဖြင့်တော့ systemically ပေးတဲ့ဆေးတွေမှာအဖြစ်များပါတယ်နောက်ပြောလို့ရှိရင်တော့ toxic effect ပေါ့နော် toxic effect ဆိုတာကတော့ဒီ toxicity ရတယ် overdose ဒါမှမဟုတ်လို့ရှိရင်ဒီ recommended dose ကိုပဲတချို့လူတွေမှာဖြစ်တတ်ပါတယ်ဒါကတော့ toxic effect ပေါ့နော်ဒီဟာကတော့သူကအစိတ်သိမ့်ပြီးတော့ဘေးဖြစ်စေတဲ့ effect ကိုပြောတာပါဒါကြိုးစားခြင်းနော်တချို့ကိုပုံမှန်သတ်မှတ်ထားသောဆေးပမာဏထက်ပိုပြီးတော့သုံးစွဲမိလို့ရှိရင်လည်းဖြစ်နိုင်တယ်တချို့တွေရဲ့ခန္ဓာရည်ပေါ်မူတည်ပြီးတော့မှတချို့တွေမှာဆိုလို့ရှိရင်လည်း recommended dose မှာဖြစ်နိုင်တဲ့ toxic effect ပါနံပါတ်3မှာဆိုလို့ရှိရင်တော့ effect
not related to pharmacological action of drug ပေါ့နော်ဒီဆေးဝါးရဲ့ဘေးကုသမဆိုင်ဘဲနဲ့ဘေးထွက်လာတော့ဘေးထွက်ဆိုကြအာနိသင်ပေါ့နော်ဥပမာဘယ်လိုမျိုးပြောလဲဆိုလို့ရှိရင်ဒီ penicillin ထိုးတဲ့အခါမှာ vascular shock ရတာမျိုးတချို့လူနာတွေမှာနော် penicillin shock ရတာမျိုးပြောတာပါသူကပိုးသက်ဆေး action ရှိတော့ညာလဲသူက vascular action သွားပြီး vascular shock ရတဲ့ဟာမျိုးကိုပြောတာပါဥပမာအမှန်လေးမှာဆိုလို့ရှိရင်နော် FS due to presence of coexisting abnormality လို့ခေါ်တယ်လက်ရှိအခန့်ယောဂါရှိနေတဲ့လူတွေအခန့်ပြဿနာရှိနေတဲ့လူတွေမှာဖြစ်လာတဲ့ဟာမျိုးကိုပြောတာပါအဲ့တော့ဒီမှာဆိုလို့ရှိရင်နော်အဲ့တော့ဒီမှာဆိုလို့ရှိရင်တော့သူကဒီပုံမှန်လူတွေမှာမဖြစ်တဲ့ဆေးရဲ့ဒီမူလအာနိသင်မှာတချို့သောသူတွေအတွက်ဖြစ်စေခြင်းတယ်ပေါ့နော်ခုနပြောတဲ့ဒီ toxic effect မှာရှိတဲ့ဒီဟာပေါ့နော် toxic effect ကဟိုနဲ့တွားတူပါတယ်ဒါပေမဲ့ toxic effect က definition ကတော့သူကဒီ within recommended dose ပေါ့နော်ဒီ within recommended dose မှာပဲ toxic effect ရတာပေါ့နော်ဒီတချို့မှာဒါဒီ toxic effect တွေရနိုင်တယ်ဒါပေမဲ့ဒီ recommend သူက definition လေးတစ်ခုနဲ့သတ်မှတ်ထားတာပေါ့နော် side effect ဆိုတာကတော့ within recommended dose ပြောလို့ရှိရင် toxic effect ကကြတော့ over recommended dose ပေါ့နော်ဒီဟာမျိုးပြောတာပါဒါပေမဲ့ဒါကအများနဲ့ပေါ့နော်ဒီ effect due to presence of coexisting abnormality ကကြတော့အဲ့လိုမဟုတ်ဘူးသူကငကိုတွေကမှဒီဆေးရဲ့တန်ကိုခံနိုင်ရင်မရှိတာပေါ့နော်ပြောလို့ရှိရင်တော့ဒီ drug tolerance ဆိုတာကတော့သူက natural tolerance ဆိုတာကကြတော့ကျွန်တော်သဘာဝအလျောက်ဒီတဘာဝဒီတမန်တုံ့ပြန်မှုဆုံးရှုံးတာပေါ့နော်ဒီဆေးတွေရဲ့တန်ရုံခံနိုင်ရည်ရှိတာဒါမှမဟုတ်ယော့နေလာတယ်ပြောလို့ရှိရင်ခံနိုင်ရည်ယော့နေလာတယ်ဒါမှမဟုတ်လို့ရှိရင်ဆေးပေးရတဲ့ဆေးပမာဏတိုးလာတဲ့ဟာကိုကျွန်တော်တို့ကဒီ drug tolerance လို့ခေါ်တယ်အဲ့မှာဆိုလို့ရှိရင်နော် natural tolerance ဆိုတာကတော့တဘာဝအလျောက်ဆေးရဲ့ဘေးထွက်ဆိုးကျိုးကိုခံနိုင်ရည်ရှိတာပြီးသွားလို့ရှိရင် acquired tolerance ဆိုတာကတော့ဆေးတွေကိုထပ်ခါတောက်ရတဲ့အခါမှာရေရှည်စောစောရဲ့တူမှာဖြစ်လေရှိတယ်ဒါကနှစ်မျိုးရှိတယ် drug deposition tolerance နဲ့ pharmacodynamic or tissue tolerance ဆိုပြီးနှစ်ခုရှိတယ်တဲ့ပြောလို့ရှိရင်တော့ number 6မှာဆိုလို့ရှိရင်တော့ drug dependence ဆိုတာကကျွန်တော်တို့ကဒီဆေးဆွဲတာပေါ့နော်အဲ့မှာ psychological or ဒီ physical dependence ဆိုပေါ့နော်ရုပ်ပိုင်းဆိုင်ရာအရာဆေးဆွဲတာရှိမယ်စိတ်ပိုင်းဆိုင်ရာအရာစိတ်ပိုင်းဆိုင်ရာအရာဆေးဆွဲတာရှိမယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်တော့ဒီ physical dependent မှာဆိုလို့ရှိရင် addiction ဆိုတာကတော့သူကဒီဆေးကိုမသုံးရလို့ရှိရင်မနေနိုင်အောင်ဖြစ်တယ်သူက withdrawal effect ကိုရတတ်တယ် habituation ဆိုတာကကြတော့သူက addiction အောက်တော့မရောက်ဘူး addiction တက်တော့နည်းနည်းနေနေသူ့မှာတော့ withdrawal effect ကိုမရနိုင်ဘူး withdrawal ဆိုတာဒီဆေးပြတ်တဲ့ဆိုးကျိုးတွေပေါ့နော်အဲ့ဒါတွေမရနိုင်ဘူးအဲ့တော့ဥပမာ addiction ကတော့ကျွန်တော်တို့ဆေးဆွဲတာဥပမာပေးတယ်အဲ့တော့ habituation ဆိုတာကတော့ဒီ coffee တို့ဆေးလိပ်တို့ဒီတောက်သုံးတဲ့ပုံမှာကျွန်တော်ဥပမာပေးတယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ဒီနေ့ပြောရတဲ့အကြောင်းအရာတွေမှာတော့ကျွန်တော်တို့ pharmacodynamic property of drugs တွေကိုကျွန်တော်တို့အများဆုံးအတတ်နိုင်ဆုံးနဲ့ဒီအတူဆုံးနည်းအားဖြင့်ကျွန်တော်တို့အချမ်းပြင်းခြုံပြီးတော့ပြောပြတာဖြစ်ပါတယ်ကျွန်တော်ပြောပြတဲ့ရှင်းပြတဲ့အထက်မှာလိုအပ်ချက်တွေရှိနေလို့ရှိရင်လည်းဒီကျွန်တော်တို့ဖြည့်ဆွတ်ပြီးတော့နားလည်ပေးပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအဲ့တော့ဒါကတော့ကျွန်တော်တို့ဒီ walking state YouTube channel ရဲ့ဒီပါနော်ဒီ channel လေးမှာဆိုလို့ရှိရင်တော့လူနာပြုစုစောင့်ရှောက်ရေးကိုကျွန်တော်တို့လေ့လာကြမယ်ဈေးညွှန်းစာတွေကိုဖတ်ပြီးတော့လေ့လာမယ်ဈေးပန်း flat တွေကိုဖတ်ပြီးတော့လေ့လာမယ်ဈေးဝါးတွေအကြောင်းကိုလေ့လာမယ်လူခန္ဓာကိုယ်အကြောင်းကိုလေ့လာမယ်အဲ့တော့အားလုံးကိုတူတူလေ့လာလို့ရပါတယ်အဲ့တော့ subscribe လုပ်ထားခြင်းအပြင်ဒီ channel ပေါ်မှာကျွန်တော်တို့အချိန်ချင်းပြန်လာပြီးတော့လေ့လာကြည့်ဖို့လို့ရနိုင်ပါတယ်ကျွန်တော်ကတော့ဒေါက်တာစောထနိုင်ပါခင်ဗျာဒါကတော့ကျွန်တော်တို့ channel လေးရဲ့ဆောင်းပုံလေးပါမိုးလင်းမှသည်မိုးချုပ်တိုင်အောင်နေဝင်လာထွက်စေအောင်တော့အနားမှာတဖွာမခွာတောင်ဝေးလေးများပမာကိုဝေးမှာဆိုတဲ့ဆောင်းပုံလေးအတိုင်းမိမိပတ်ဝန်းကျင်မှာရှိသောတက်ကြီးရဲ့ကိုမိဘဘဝများနဲ့လူနာများကိုကိုညီစောင့်ရှောက်ကြပါစို့အားလုံးကျေးဇူးများကြီးတင်ပါတယ်ခင်ဗျာ